มิงลาวะไอ้คือจังหวะวิดีโอแฟนจีเนี่ยไม่สวยเนี่ยมาตะชู่เมนคลีสมิญญะปัญญาရှင်นี่ตะชู่สู่เมนคลีนี่ญาติญาติเนี่ยสมิญญะเสียเลยชื่อเลยแม้ตะชู่สู่คุณมาสับพี่แล้วสมิญญะปัญญาโหลีลาในเลยไม่สวยเลยด้วยดีจ้วยจิตนี่ตัวนี้ก็พยายามทําสิคุณมาสับลีลาในเลยตัวนี้เนี่ยตะชู่เมนคลีนี่ဆိုရှင်ကျွန်တော်စက်ဒီမှာစက်ဒီထဲမှာဝင်နေတဲ့ဂျီတွေကိုတန်ရှင်းလို့အောင်လဲဘယ်လိုဖြောအောင်လဲဘယ်လိုတက်အောင်လ
ဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ်ရတာတော့မကွာပါဘူးဟိုမှာဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ်ရတာတော့မကွာပါဘူးဟိုမှာဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ်ရတာတော့မကွာပါဘူးဟိုမှာဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ်ရတာတော့မကွာပါဘူးဟိုမှာဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ်ရတာတော့မကွာပါဘူးဟိုမှာဒီလိုဆက်မျိုးလေးတွေဆိုလို့ရှိရင်ဖြုတ
ရှင်ဒီလိုဆက်မျိုးလေးဆိုလို့ရှင်ကျွန်တော်တို့ဒီနောက်မှာစကူလေးပါတယ်အဲ့ဒါကိုကျွန်တော်တို့ကဖြုတ်ပြီးတော့တန်ရှင်းလုပ်လို့ရတယ်အဲ့တော့ကိုကမကျွမ်းကျင်ဘူးဆိုလို့ရှင်မကျွမ်းကျင်သေးတဲ့လူခုမှစပြီးတော့ဆက်ကင်နေတဲ့လူတိတ်မသိသေးဘူးဆိုတော့ဖြစ်နိုင်အဲ့နောက်ကစကူလေးကိုတွားပြီးတော့မဖြုတ်ပါနဲ့ဘာလို့လုပ်ရလဲဆိုတော့ကျွန်တော်ဒီလိုဒီဟိုမှာလက်နှလုံးတော့ရှိတယ်ဒီလိုခွက်နှလုံးပုံမယ်လက်နှလုံးတော့ရှိတယ်ခွက်နှလုံးထဲမှာဒီလိုဒီလိုခွက်ကလေးထဲမှာကျွန်တော်ဘာလို့လုပ်ရမလဲစီထည့်ထားမယ်အထဲမှာကျွန်တော်ဆက်စီလေးရှိတယ်ဆက်စီဆိုတာဘယ်လိုစီလဲဆိုတော့ကျွန်တော်အချုပ်ဆက်ဒီပိုင်းမှာထည့်တဲ့စီလေးရတယ်အဲ့လိုဆက်စီပူဝယ်ပြီးအဲ့ထဲကိုစီကိုလက်နှလုံးတော့ထည့်လိုက်မယ်စီကိုခွက်ကလက်နှလုံးတော့ရှိတဲ့ခွက်ဆိုရင်ရပြီအဲ့ထဲမှာစီကလက်နှလုံးတော့ပဲတော့ဝတ်တော့ပဲထည့်တယ်ထည့်ပြီးလို့ရှိရင်ကျွန်တော်ဘာလို့လုပ်ရလဲဆိုပုံမှန်ဆက်ကိုကျွန်တော်ဒီလို brush လေးတစ်ချောင်းဝယ်ထားတယ်ပုံကောင်းတယ်နှစ်လောက်ပါ brush ဆက်မှာပေးနေဆိုရင်အဲ့ဆက်ကိုကျွန်တော်တန်ရှင်းရေးတရှိလို့မယ်ပထမတရှိလို့တပတ်ရှိလို့လို့အပေါ်မှာတရှိလို့လို့ကုန်သွားပြီဆိုတော့ရှင်ကျွန်တော်ဘာလို့လုပ်ရလဲဆိုတော့အဲ့ဒီစက်ကိုဖွင့်ပြီးလို့ရှင်ကျွန်တော်အဲ့စီထဲမှာနှစ်ထားမယ်စီကအများကြီးလည်းမထည့်နဲ့အများကြီးထည့်လို့ရှင်ကျွန်တော်ဘာဖြစ်လဲဆိုတော့စီကဟိုအတွင်းထဲကြီးရောက်သွားရင်ကျွန်တော်မော်တာတွေကိုဝင်သွားလို့ရှင်မော်တာတွေပစ္စည်းတွေဘာညာဖြစ်ပါဆိုလို့ linear မော်တာအခုဒါဆိုလို့ရှင်ကြည့်ကြည့်မယ်အခုဒါဒီလိုမျိုးလေးလို့ရတယ်ဆိုရင်တစ်ချက်ကြည့်ကြည့်မယ်အခုအကြည့်ကြည့်လိုက်အတွင်းထဲမှာရှိတဲ့ကြီးတွေအပုံတွေအကုန်ထွက်လာပြီဒါဆိုလို့ရှိရင်ကျွန်တော်ကြွန့်ကျင်တဲ့သူဆိုရင်ကိစ္စမရှိဘူးမကြွန့်ကျင်တဲ့သူဆိုရင်ဒီစကူတွေရှောက်ပြီးတော့ဖြုတ်เสียမလို့အဲ့စီထဲမှာဆက်ကိုအသွားမြုပ်အောင်တော့လေးပဲစီထဲမှာအသွားမြုပ်အောင်တော့လေးဆက်လေးထည့်ထားမယ်ထည့်ထားပြီးတော့မော်တာကိုအွန်ထားလိုက်ဖွင့်ထားလိုက်အဲ့ဒါဆိုလို့ရှိရင်ထွက်လာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ကြည့်ကြည့်မယ်အဲ့တော့အတွင်းထဲမှာရှိတဲ့ကြီးတော်တော်များများဒါဆိုရင်ထွက်သွားလိမ့်မယ်အကုန်လုံးတော့မကုန်ဘူးဒါပေမဲ့ကြီးတော်တော်များများထွက်သွားလိမ့်မယ်ဒါဒီလိုမျိုးတန်ရှင်းလို့ရတယ်ဒါဆိုရင်ဒီမှာလည်းကြည့်လို့ရတယ်ဒါဆိုရင်အတွင်းထဲမှာရှိတဲ့ပုံတွေတော်တော်များများထွက်လာလိမ့်မယ်အကုန်လုံးမကုန်ဘူးနော်အဲ့တော့နောက်ပြီးဒီလိုဆက်မျိုးတွေဆိုလို့ရှိရင်ကျွန်တော်မလုပ်ရဆိုဒီအောင်လို့ဖြုတ်လို့ရတယ်ဖြုတ်ပြီးတော့ဒီကောင်ဖြုတ်မယ်ဆိုလို့ရှိရင်လည်းကျွန်တော်ပြန်တက်ပြမယ်ဖြုတ်မယ်ဆိုလို့ရှိရင်လည်းဘယ်လိုဖြုတ်ရလဲဆိုတော့ဒီလိုဆက်မျိုးတွေဆိုဖြုတ်လို့ရမယ်ဆိုလို့ဖြုတ်မယ်ဆိုလို့ရှိရင်ညာတန်းဆိုရင်ညာဘက်နဲ့ကိုင်ဘယ်တန်းဆိုရင်ဘယ်ဘက်နဲ့ကိုင်ကန်ပြီးလို့ရှင်ညာတန်းဆိုကျွန်တော်တို့ညာတန်းဆိုညာဘက်နဲ့ကန်မယ်ကန်ပြီးလို့ရှင်လက်မအထိပေါ်အပွားဒီလက်ပွားကလက်ပွားကနောက်ကခံထားမယ်ပြီးရင်ဒီကောင်ပေါ်နေတွန်းချမယ်အဲဆိုပြုတ်သွားပြီပြုတ်သွားပြီဆိုရင်ကျွန်တော်တို့ကတန်ရှင်းဘယ်လိုလုပ်မလဲဆိုရင်ဒီအသွားလေးကိုလွတ်မကျနေတဲ့တခြားကန်ထားပါအသွားကိုခါမယ်ဆက်ပြီးပြောင်းလို့ဆိုလို့ရှင်အသွားကိုချထားမယ်ပြီးရင်ဒီတွဲမှာလည်းစပင်းရှိနေမယ်အဲကောင်ခါအဲ့တော့ပြောင်းလို့ပြီးသွားပြီဆိုလို့ရှင်ကျွန်တော်ဆက်စီကိုဒီအသွားလေးကိုထိတ်မှ10 20 30လောက်အဖျားနှစ်ဖက်မှာချမယ်အလေတစ်ဖက်မှာအဆက်10ချမယ်ဒီနောက်မှာ10ဒီနားလေးမှာ10ချပြီးတော့ပြီဆိုလို့ရှင်ဒီအသွားကိုကျွန်တော်တို့ပြန်တက်မယ်အသွားကိုင်တဲ့ချိန်မှာပြန်တက်မယ်ဆိုရင်အသွားကိုဒီလိုမျိုးပေါက်ပြီးတော့ပေါက်ပြီးတော့ကိုင်မှာပြီးရင်ဒီနားမှာအရာလေးအထစ်ကလေးရှိတယ်ပြီးရင်ဒီမှာကြိတ်ကလေးရှိတယ်အဲ့ဒီထဲကိုဝင်ကြအောင်ထည့်ပါထည့်ပြီးဆိုလို့ရှင်ဒီဘောနေပြီးတော့မှအသွားကိုဖြချလိုက်အဲ့ဆိုရင်ကြောက်ရတာဒီလိုဆက်မျိုးဆိုတန်ရှင်းလို့ရတာလွယ်တယ်ကိစ္စမရှိဘူးဒီလိုဆက်မျိုးဆိုရင်လည်းအဲ့လိုပါပဲကျွန်တော်တို့မခက်ပါဘူးဒီလို adjust လို့ရတယ် lever ပါတဲ့ set တွေမျိုးဆိုလို့ရှိရင်ဒီလို short နေရတဲ့ set တွေဆိုလို့ရှိရင်ဖြုတ်မယ်ဆိုလို့ရှိရင်ဒီအသွားကိုကျွန်တော်တို့ကအရှိဆုံးမှမထားဘူးအသွားကိုအနောက်ဆုံးမှတိုးထားမယ်ပြီးလို့ရှိရင်ထုတ်မယ်ခုနလိုပဲတန်ရှင်းလို့မယ်ဒီမှာတန်ရှင်းလို့မယ်ပြီးရင်စီထည့်ပြီးသွားပြီဆိုလို့ရှိရင်အသွားကိုပေါက်ကင်မယ်ပြီးရင်ထည့်မယ်ပြီးရင်ဒီလိုဒီအသွားကိုကျွန်တော်တို့ကအဖြုတ်တက်လုပ်တဲ့ချိန်မှာအသွားကိုဒီလိုအရှိဆုံးမှမထားဘူးအသွားကိုကျွန်တော်ကအနောက်ဆုံးမှတိုးထားမယ်။ဘာကြောင့်ဆိုအရှိဆုံးမှတိုးထားလို့ရှိရင်ဒီအတွင်းထဲမှာထိုးတဲ့အတန်လေးနှစ်ခုရှိတယ်။အဲ့ဒီအတန်လေးနှစ်ခုကအရှိဆုံးမှတိုးထားရင်သူအရှိကိုရောက်မှာ။အဲ့တော့အဖြုတ်တက်လုပ်တဲ့ချိန်မှာတအားတင်းနေတဲ့ခါကျတော့မကျွမ်းကျင်လို့ရှိရင်မောင်းမှပန်တဲ့ခါကျတော့အသွားကပြုတ်ကျပြီးလွတ်ထွက်သွားတဲ့ခါမှာအသွားတွေပါရင်ပစ္စည်းတော့မှာဆိုတော့နော်။အဲ့တော့နောက်ခုကဒီလိုဆက်မျိုးတွေတချို့ကျိုးပါတဲ့ဆက်တွေလည်းရှိနေမယ်။အများကြီးပဲဒီလိုဆက်မျိုးမှကျိုးမပါတာရှိတယ်ကျိုးပါတာရှိတယ်။ဒီလိုဆက်မျိုးဆိုလို့ရှိရင်လည်းကိုက
ma phyaut tat bu so lo shin ba lo lo ya so khona chu lo so motor wo on tha lai motor wo on tha pi lo si le ma nit tha lai nit lai pi kha lai pi nit lai ba lo cha cha ai lo mho bo ko set a twin ne ma ji ni ba lo shi ni le che chi chi pi lo shin pi a sin pi lo mi so lo pyan kha a lo de myo kha thai so a twin ne ma shi de ji ni ကျွန်တော်ကနှစ်ခါသုံးခါလေးခါလောက်လိုလိုက်လို့ရှိရင်တော့အတွင်းထဲကြီးရဲ့အကုန်ပြောင်းသွားလိမ့်မယ်ပြီးလို့ရှိရင်အဲ့တော့မှကျွန်တော်တီရှူပဲသုံးတော့တပတ်မကောင်းတာလေးတွေပဲသုံးတော့သုံးပြီးလို့ရှိရင်အဲ့အကောင်မျိုးပြန်သုံးပြီးလို့ရှိရင်ဒါဆိုရင်ပြီးသွားပြီကျွန်တော်ဒီနောက်ကဟာတွေဖြုတ်ဆရာမလို့အဲ့တော့တကယ်လို့ဒီလိုဆက်မျိုးကိုကျွန်တော်ကဖြုတ်ချင်တယ်ဆိုလို့ရှိရင်ဒီနောက်မှာစကူနှလ
ီလက်မကဒီအသွားကိုဖိထားပါနော်ဒီလိုမှပြပါနဲ့အလဲရနေဖိထားမယ်ပြီးလို့ရှိရင်ဒီဘက်ကစကူကျွန်တော်မထပ်ပြီးတော့ဖြုတ်မယ်ဒါဆိုရင်စကူနှလုံးလုံးဖြုတ်လို့ပြီးသွားပြီဆိုလို့ရှိရင်ဒီအသွားလေးကိုဒီမှာတွဲလိုက်လို့ရှိနေမယ်ဒီကောင်ကချက်လို့မျိုးဒီလိုမျိုးရတယ်ဒီလိုမျိုးရပြီဆိုလို့ရှိရင်ကျွန်တော်တို့အားလုံးလို့ရတယ်ဆိုတော့ဒီကြားထဲမှာရှိတဲ့အားတွေကိုကျွန်တော်တို့ကပြောင်းအောင်ရှင်းမယ်ပြောင်းရှင်းပြလိုက်ဆိုရင်ဒီအသွားလေးကိုကျွန်တော်တို့ပြန်ပြီးတော့လွတ်ကြတယ်နော်ဒီသွားလေးလွတ်ကြတော့ခါခါလွတ်ကြတာမတော်လို့ရှိရင်အသွားပျက်စီးသွားတယ်နော်အချိန်ကိုင်းပဲပြီးရင်ဒီမှာရှင်းလုပ်မယ်ပြီးလို့ရှိရင်ဒီအသွားသေးတဲ့ဟာကိုအသွားသေးတဲ့ဟာကိုကျွန်တော်တို့ကမှောက်ရက်ပုံတော့အသွားကိုပက်လက်နော်အသွားကဆက်ကိုပက်လက်ထားမယ်အသွားကိုလည်းပက်လက်ထားမယ်ပြီးရင်ဒီမှာသူ့မှာအရာလေးရှိတယ်ဒီမှာလည်းသူ့ဝင်အရာလေးရှိတယ်အဲ့ဒီအရာလေးတွေကိုကျွန်တော်တို့ထည့်မယ်ဆိုရပါပြီပြီးလို့ရှိရင်ဒီအသွားကိုကျတော့မောက်ရက်မောက်ရက်တင်မယ်မောက်ရက်ဒီပြီးတော့စကူလေးကတော့ဖက်တင်မယ်အရင်ကြီးမကြက်သေးဘူးနော်ကျွန်တော်စကူကိုကြိုက်ရမလို့ပဲဟိုအရေးကလေးဝင်ရောတော့ကလေးပဲထားထားရှိတယ်အရင်မကြက်သေးဘူးနော်ပြီးမှဟိုဖြစ်ပြီဆိုမှကြက်တယ်ရင်ကြီးပြချက်တယ်ပြောနည်းနည်းလေးပဲချက်ထားတာအဲ့တော့ကျွန်တော်တခုတတိထားမှာ sorry အဲ့တော့ဒီကောင်ချက်တဲ့ချိန်မှာကျွန်တော်လက်မကိုအသွားကိုနည်းနည်းလေးနည်းနည်းလေးဖိထားလို့လိုလိမ့်မယ်နော်အတွင်းနဲ့အသွားကအတွင်းနဲ့မှာရှိတဲ့ဟိုကအတန်းကျွန်တော်တို့နည်းနည်းလေးပြန်ထိုးထားတဲ့ခါကျတော့ short ထားလို့ရအောင်နည်းနည်းဖိထားမှာအဲ့လိုမျိုးဒီလို gear ran ပါတဲ့ကောင်ဆိုရင်ကျွန်တော်ဘာလို့မလဲဆိုဒီ gear ran ကိုကျွန်တော်တို့ကဒီအနောက်ကိုရောက်မနေစီနဲ့ဒီ gear ran ကိုကျွန်တော်တို့ကဘာလို့မလဲဆိုပြန်တက်တဲ့အချိန်မှာပြန်တက်တဲ့အချိန်မှာဒီ gear ran ကိုအရှိဆုံးကိုတွန်းထားမယ်အသွားကိုအရှိဆုံးကိုအပေါ်ကိုပင့်ထားပင့်ထားပြီးပြီဆိုမှကျွန်တော်တို့ကအသွားကိုချိန်ရန်ကြီးပြတ်တယ်ချိန်လို့ပဲချက်ထားရှိတယ်ပြုရှိအသွားကိုတက်တာမတက်လာကြည့်မယ်ဒီလိုမတက်လို့ဆိုလို့ရှိရင်ဟိုဘက်ဒီဘက်အသွားထက်တဲ့အချိန်မှာကျွန်တော်အသွားနှစ်ခုကညီနေရမယ်ဒီလိုတစောင်းကြီးဖြစ်နေလို့မရဘူးဒီလိုတစောင်းဖြစ်နေလို့မရအောင်နော်အဲ့တော့အသွားနှစ်ခုကိုတက်လာကြည့်မယ်နည်းနည်းလေးတက်အောင်ပြန်တက်မယ်တက်ပြီဆိုလို့ရှိရင် okay နောက်ဆိုတက်ပြီအဲ့ဆိုနည်းနည်းဖိထားမယ်မရွေ့နေနဲ့အဲ့တော့နည်းနည်းပြန်ချက်မယ်နည်းနည်းချက်မယ်ပြီးကျွန်တော်တစ်ချက်ပြန်ကြည့်ကြည့်မယ်တက်ပြီလား okay တက်ပြီဆိုရင် fine နဲ့ကောင်းကင်တော်လေးချက်လိုက်မယ်okay ဒါဆိုရင်အသွားနှစ်ခုလည်းတည့်သွားပြီပြီးရင်ရှင်းအောင်ဆုံးလုပ်ကြည့်မယ် okay ပြီအဆိုရင်ပြန်ဖွင့်ကြည့်မယ် okay ဒါအသွားအဖြုတ်တက်လုပ်တဲ့ချိန်ဒီကောင်အဖြုတ်တက်လုပ်မယ်ဆိုရင်ကျွန်တော်တို့ကဖြုတ်တဲ့ချိန်မှာပြဿနာမရှိဘူးပြန်တက်တဲ့ချိန်မှာကျလို့ရှိရင်ဒီအတွင်းထဲကောင်ကဒီအသွားကိုတွန်းထားတဲ့ခါကျတော့တက်နေဆိုလို့ရှိရင်ကျွန်တော်တို့ကဒီအပေါက်တက်လိုက်ထားမယ်ပြီးရင်အသွားကိုနည်းနည်းလေးအောက်ကိုဖိထားဖိထားပြီးတော့စကူကိုနည်းနည်းလေးကျက်မယ်အရင်ကြီးတင်းအောင်မကျက်သေးဘူးနည်းနည်းလေးကျက်ကျက်ပြီးလို့ရှိရင်အသွားကိုအပေါ်မှာပြန်ကြည့်ကြည့်ကျက်မဲ့အချိန်ကြာလို့ရှိရင်နောက်တော့ဒီ gear ran ကို liver ran ကိုအပေါ်ကြီးတွန်းတာတွန်းထားပြီးရရှင်ပြီးရရှင်အပေါ်ကသွားနေအောက်ကသွားနေညီလာချိန်မဲ့ချိန်ပြီဆိုမှနည်းနည်းလေးကျက်ပြီးပြန်ကြည့်လိုက်မဲ့ညီလေဆိုမှ finally တင်းနေအောင်ကျက်မယ်ဒါဆိုရင်ပြီးသွားပြီအဲ့တော့ဒါအဖြုတ်တက်လုပ်တဲ့ပုံစံနေတချို့ဆရာတွေကဒါတွေကြွန်ပီးသားဒီဆန်းမရှိပြီးတော့ကိုယ် junior တက်ဆိုလို့ရှိရင်သိကြတယ်အခုကျွန်တော်ပြောပြတဲ့နည်းတွေအသုံးဝင်ပါလိမ့်မယ် okay ကျွန်တော် video file အခုလိုအဆုံးအကြည့်ပေးတဲ့အတွက်အရင်ကျေးဇူးတင်ပါတယ်မိတ်ဆွေတွေနဲ့အကျိုးရှိခဲ့မယ်ဆိုလို့ရှိရင်တခြားမိတ်ဆွေတွေကိုအကျိုးရှိအောင်မျှဝေပေးလို့ရပါတယ်ကျေးဇူးတင်ပါတယ်